ဖဘောမန်ချန် channel လေးကိုကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါ။ဒီနေ့တော့အော်တိုဘားလ18ရက်နေ့ရဲ့နေကင်းမရထားတဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှင်တော့ Tottenham Hotspur ရဲ့ကစားသမားဖြစ်သူကာတာဗီကာကတော့ဖုံးမောက်တင်ကိုပြောင်းရွှေ့သွားနိုင်ခဲ့ပြီလေဖြစ်ပါတယ်။အသက်22နှစ်ရွယ်နောက်ကန်ကစားသမားဖြစ်သူကင်မရွန်ကာတာဗီကာကတော့ Tottenham Hotspur ရဲ့ Academy ကနေထွက်ပေါ်လာခဲ့တာဖြစ်ပြီးမဲ့၎င်းကစားသမားဘဝမှာတော့ Tottenham Hotspur မှာအချိန်များစွာကစားခဲ့ရခြင်းမရှိဘဲမတူညီတဲ့ကလပ်သင်းပေါင်းများစွာကိုအငှားသွားရောက်ကစားနေခဲ့ရတာလည်းဖြစ်ပါတယ်။ဒါကြောင့်အခုဆိုလို့ရှိရင်လည်းနီးပြပြည်သူမော်ရီညိုရဲ့အကြံပေးမှုတွေနဲ့အတူနောက်ကန်ကစားသမားဖြစ်သူကာတာဗီကာဟာပုံမောက်အသင်းကို2022ခုနှစ်5လပိုင်း31ရက်နေ့အထိအငှားသက်တမ်းရှိတဲ့စာချုပ်နဲ့အတူပြောင်းရွှေ့သွားခဲ့ပြီလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2020ခုနှစ်ဇန်နဝါရီလ30ရက်နေ့ကမှတော်တင်ဟော့စပါတင်းကနေလူတန်တောင်းအသင်းကိုအငှားနဲ့တွားရောက်ကစားခဲ့ရတဲ့ကစားသမားဖြစ်သူကတော့အခုကမှဆိုလို့ရှိရင်လည်းအော်တိုဘားလ16ရက်နေ့2020ခုနှစ်မှာဆိုလို့ရှိရင်တော့တော်တင်ဟော့စပါတင်းကနေဘုံမောက်အသင်းကိုအငှားနဲ့တွားရောက်ကစားနိုင်နေပြီလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ Transfer နောက်ဆုံးပြောင်းရွှေ့နေ့တွေမှာပဲဝက်ဆန်တင်းကတော့ဘရက်ဖို့တင်းရဲ့တောင်းပန်ကစားသမားဖြစ်သူစိတ်ဗန်ရာမာကိုခေါ်ယူသွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ခုလရှိအသက်25နှစ်အရွယ်ရှိပြီတဲ့တောင်မန်ကစားသမားဖြစ်သူစိတ်ဗန်ရာမာကတော့အော်တိုဘားလ16ရက်နေ့မှာပဲကလပ်သင်းနဲ့တူဒုတိယတစ်ကြိမ်စစ်ဆေးမှုတွေပြုလုပ်ခဲ့ရမှာအဆင်မပြေဖြစ်ပြီးခဲ့တဲ့နောက်ပိုင်းမှာတော့ကလပ်သင်းနှစ်သင်းကြားမှာပြောဆိုဆွေးနွေးမှုတွေပြုလုပ်ခဲ့တာပြီးပြီးဒီကစားသမားကိုတော့တရားသည့်အငှားစာချုပ်နဲ့ခေါ်ယူသွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ဝဆန်သင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကတော့ဒီကစားသမားကိုဒီရသည့်ကလေးကအပြစ်သက်ခေါ်ယူဖို့အတွက်ကြိုးပမ်းခဲ့ပြီးမဲ့ကြားထဲမှာစစ်ဆေးမှုဒုတိယတစ်ကြိမ်ကြာရှုံးခဲ့တာကြောင့်ပထမဦးဆုံးတရားသည့်အငှားနဲ့စာချုပ်ချုပ်ဆိုသွားခဲ့မှာပြီးပြီးအဲ့ဒီစာချုပ်ထဲမှာဆိုလို့ရှင်တော့နောက်နှစ်ညွာဒီပြောင်းရွှေ့မှာယူရို26တန်းနဲ့အပြည့်အဝဝယ်ယူခွင့်စာချုပ်ကိုလည်းထည့်သွင်းချုပ်ဆိုသွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အသစ်ခေါ်ယူထားတဲ့တောင်မန်ကစားသမားဖြစ်သူစိတ်ဗန်ရာမာကတော့လာမယ့်တနင်္ဂနွေနေ့ည10:00နာရီမှာကစားမယ့်ပရီးမီးယားလိပွဲစဉ်5ဖြစ်တော်တရန်ဟော့စပါတင်းနဲ့ပွဲစဉ်ကိုလည်းပါဝင်ဝင်ရောက်ရှင်ပြိုင်နိုင်ခွင့်ရှိသွားခဲ့တာလည်းဖြစ်ပါတယ်။အသက်25နှစ်ပဲရှိနေခဲ့သေးတာဖြစ်သလိုပြီးခဲ့တဲ့2019-2020ဘောလုံးရာသီမှာဆိုလို့ရှင်တော့ဘရက်ဖို့တင်းရဲ့46ပွဲကြီးကြီးကစားက19ဂိုးသွင်းယူပြီးတော့6ဂိုးတိတိဖန်တီးပေးထားနိုင်ခဲ့သူတွေဖြစ်ပါတယ်။အကြောင်းနီးပြပြီးသူဒေးဗစ်မွိုင်းစ်ကတော့၎င်းရောက်ရှိကလာမှုကိုများစွာကြိုဆိုကြောင်းနဲ့နောက်နှစ်ညွာဒီပြောင်းရွှေ့မှာဆိုလို့ရှင်လဲဒီယာဒီခြေသွမ်းပြသထားနိုင်ခဲ့ပါကအပြည့်သက်ခေါ်ယူသွားနိုင်မှုတွေမျှော်လင့်ထားကြောင်းလည်းပြောဆိုခဲ့ပါတယ်။ဝက်ဆန်တင်ကတော့ဒီကစားသမားတွေအငါပြောင်းရွှေ့ခြင်းနဲ့ပေါင်၄တန်းတိတိပေးချီခဲ့ရတာဖြစ်ပြီးနောက်နှစ်ညွာဒီပြောင်းရွှေ့မှာအပြည့်သက်ခေါ်ယူခွင့်နဲ့ပေါင်26တန်းတိတိစာရုပ်ထဲမှာထည့်သွင်းချုပ်ဆိုသွားခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရအောင်မယ်ဆိုလို့ရှင်တော့ Crystal Palace တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေဟာ Stoke City တင်းရဲ့ကိုယ်သမားဖြစ်သူ Jack Butland ကိုတော့၃နှစ်စာချုပ်နဲ့သူအပြည့်အဝခေါ်ယူသွားနိုင်ခဲ့ပြီလေဖြစ်ပါတယ်။ဒီကိုယ်သမားဖြစ်သူကတော့ပြီးခဲ့တဲ့နှစ်တွေကမှနီးပြပြည်သူ Jurgen Klopp နဲ့ Liverpool တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကလက်ရှိအဓိကကိုယ်သမားဖြစ်တဲ့ Alisson Becker ကဒဏ်ရာရရှိနေခဲ့တာကြောင့်ခေါ်ယူဖို့အတွက်ကြိုးပမ်းခံခဲ့ရဖို့တဲ့ကစားသမားတူလေဖြစ်ပါတယ်။ခုလရှိအသက်29နှစ်အရွယ်ရှိပြီဖြစ်တဲ့ကိုယ်သမားဖြစ်သူ Jack Butland ကတော့၎င်းရဲ့ကစားသမားဘဝမှာမတူညီတဲ့အင်္ဂလန်ကလပ်အသင်းပေါင်းများစွာကိုတွားရောက်ကစားပွဲခဲ့သူဖြစ်ပြီးအင်္ဂလန်လည်းရွေးစဉ်အတွက်လည်း 2014-2015 Euro Qualifier ပွဲစဉ်တွင်နဲ့ 2016-2019 World Cup Qualifier ပွဲစဉ်တွေကိုပါဝင်ဝင်ရောက်ရှင်ပြိုင်ပွဲထားသူလည်းဖြစ်ပါတယ်။ဒါပြင်ပြီးခဲ့တဲ့ 2019-2020 ဘောလုံးရာသီမှာလည်းပဲ Stoke City တင်းနဲ့တူအဓိကကူသမားတူဖြစ်ပွဲထွက်ခွင့်နဲ့ရရှိခဲ့တာပြီးပွဲပေါင်း35ပွဲတိတိကစားပွဲထားသူလည်းဖြစ်ပါတယ်။ဒါကြောင့်နီးပြပြီးသူ Ryan Hodgson ကတော့အခုလိုမျိုးအင်္ဂလန် Premier League မှာအတွေ့အကြုံရှိတဲ့ကစားသမားတူကိုခေါ်ယူရရှိလာနိုင်ခဲ့တာဟာသူတို့တက်တော့ Immigrant ကိုကောင်းမွန်တဲ့ခေါ်ယူမှုတစ်ခုဖြစ်ကြောင်းပြောဆိုမှုတွေပြုလုပ်သွားခဲ့တာဖြစ်တယ်လို့ဒီကစားသမားကလည်းများစွာအားကိုးမှုတွေပြုလုပ်သွားမှာဖြစ်ကြောင်းပြောဆိုခဲ့ပါတယ်။ဒါကြောင့်အသက်28နှစ်အရွယ်ရှိပြီဖြစ်တဲ့ကိုသမားဖြစ်သူ Jack Butland ကတော့2023ခုနှစ်6လပိုင်း30ရက်နေ့တည်တန်းရှိတဲ့စာချုပ်ကိုချုပ်ဆိုသွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ Crystal Palace တင်းကတော့ဒီကိုသမားဖြစ်သူအတွက် Stoke City တင်းဘက်ကိုပြောင်းရွှေ့ခြင်းနဲ့ Euro 1.10အတန်းခံလာပြီးကြီးခဲ့ရတာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ United တင်းရဲ့ကွင်းလင်းကစားသမားဖြစ်သူ Paul Pogba ကတော့နောက်ထပ်ကလပ်တင်းနဲ့တူတနှစ်တန်းရှိတဲ့စာချုပ်ကိုထပ်မံတိုးပြီးချုပ်ဆိုလိုက်ပါတယ်။ဇန်နဝါရီပြောင်းရွှေ့နဲ့ညရာသီပြောင်းရွှေ့နေ့တွေမှာကလပ်တင်းကနေထွက်သွားပြီး Real Madrid, Juventus နဲ့ Barcelona အသင်းတွေကိုပြောင်းရွှေ့ကစားမယ်ဆိုပြီးတော့အသံတွေများစွာထွက်ပေါ်နေတဲ့၎င်းကွင်းလင်းကစားသမားဖြစ်သူကိုတော့ပြီးခဲ့တဲ့စာချုပ်ဟောင်းထဲမှာပါခဲ့တဲ့နောက်ထပ်တနှစ်တန်းတူကွင်းကို United တင်းကတည်သွင်းချုပ်ဆိုခဲ့တာလည်းဖြစ်ပါတယ်။လက်ရှိအသက်28နှစ်အရွယ်ရှိပြီဖြစ်တဲ့ကွင်းလင်းကစားသမားဖြစ်သူ Paul Pogba ကတော့နေရာဒီပြောင်းရွှေ့နဲ့ဇန်နဝါရီပြောင်းရွှေ့တွေရောက်တိုင်းမှာအသင်းကနေထွက်သွားမယ်အသံတွေကိုအမြဲတမ်းကြားနေရသူဖြစ်ပြီးခုနှစ်နေရာဒီပြောင်းရွှေ့မှာဆိုလို့ရှိရင်လည်း၎င်းကအသင်းပြောင်းချင်ကြောင်းဖွင့်ဆိုထားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်၎င်းရဲ့မူရင်းစာချုပ်ဖြစ်တဲ့2022ခုနှစ်6လပိုင်း30ရက်နေ့မှာကုန်ရမယ့်စာချုပ်တရံကိုတော့ကလပ်အသင်းရဲ့တာဝန်ရှိသူတွေကနောက်ထပ်တနည်းတတန်းထပ်တိုးလိုက်ကြတာပြီးပြီးကစားသမားကတော့2022ခုနှစ်6လပိုင်း30ရက်နေ့တည်တန်းရှိတဲ့စာချုပ်ကိုနဲ့တူ United တင်မှာဆက်လက်ရှိသွားကြတော့မှာလည်းဖြစ်ပါတယ်။က
ကစားသမားကအသင်းကနေထွက်ခွာခြင်းကြောင့်ပြောပြခဲ့တဲ့နောက်ပိုင်းမှာတင်းနစ်စာချုပ်တည်တန်းထံမှတူပြီးချုပ်ဆိုနိုင်ခဲ့တာကြောင့်စာချုပ်တည်တန်းရဲ့နောက်ကွယ်မှာတော့အကြောင်းအရာပေါင်းများစွာရှိနေခဲ့တာဖြစ်ကြောင်းလည်း Manchester Evening News တင်ဆက်ကဖော်ပြထားပါတယ်။ဒါဆိုလည်းကစားသမားဖြစ်သူကိုယ်တိုင်ကတော့ဒီတင်းနစ်တည်တန်းတိုးနိုင်ခဲ့တဲ့ပုံမှာတော့များစွာပြောရွှင်မိကြောင်းနဲ့လာမယ့်နေ့ဒီမှာဆိုလို့ရှိရင်တော့ကလပ်အသင်းတွေအကောင်ဆုံးပြည့်စက်ကစားသွားဖို့တဲ့ရည်ရွယ်ထားကြောင်းလည်းပြောဆိုခဲ့တာပါ။ United တင်းရဲ့ပရိသတ်တွေကတော့ဒီကစားသမားကိုတင်းနစ်တည်တန်းနိုင်ကြံရှိတဲ့အကြောင်းအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုရမှာကိုစိုးရိမ်နေခဲ့ကြတာပါ။ပါဇနာအသင်းကလည်းဒီကစားသမားကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့အတွက်လာမယ့်နှစ်နွေရာသီပြောင်းရွှေ့မှာစူးစမ်းသွားမယ်ဆိုပြီးတော့တင်းမောင်းများစွာထွက်ပေါ်ထားခဲ့တာဖြစ်ပြီးခုဆိုလို့ရှိရင်တော့နောက်ထပ်တနစ်တဒံကိုထပ်မံတိုးပြီးချုပ်ဆိုနိုင်ခဲ့တာကြောင့်ပါဇနာအသင်းတို့တော့အခက်တွေးသွားခဲ့ရတာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်အောင်မယ်ဆိုလို့ရှိရင်တော့လီဗာပူးအသင်းရဲ့အသက်18နှစ်အရွယ်လူငယ်တောင်ပံကစားသမားလေးဖြစ်သူဟာဗီအယ်လီယက်ကတော့ပလဗန်အသင်းကိုပြောင်းရွှေ့သွားနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ဒီရင် transfer နောက်ဆုံးနေ့မှာပဲလီဗာပူးအသင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေက၎င်းကစားသမားတွေကိုအငှားချဖို့စီစဉ်ခဲ့ကြတာဖြစ်ပြီးအသင်းကြီးမှာနေရာရရှိဖို့အတွက်များစွာရုန်းကန်ရနိုင်ခြေရှိတာကြောင့်နီးပြပြီသူယာကင်ကလော့ကတော့၎င်းတောင်ပံကစားသမားလေးဖြစ်သူကိုပလက်ဘန်အသင်းကိုအငှားချကစားစီခဲ့တာလည်းဖြစ်ပါတယ်။လီဗာပူးအသင်းနဲ့ဒူပရီးမီးယားလိဂ်ဖလားတစ်ချိန် UEFA Super Cup တစ်ချိန်နဲ့ဒီပါကလပ်ဝေါ်ကတ်တစ်ချိန်တွေကိုစုကူတက်နိုင်ခဲ့တဲ့လူငယ်ကစားသမားလေးဖြစ်သူဟာဗီအီလီယက်ကတော့ကိုလေဂျီအသက်18နှစ်အရွယ်သာရှိနေသေးတာဖြစ်လို့ပလက်ဘန်အသင်းနဲ့တူ2022ခုနှစ်5လပိုင်း31ရက်နေ့တည်တန်းရှိတဲ့စာချုပ်နဲ့တူပြောင်းရွှေ့သွားခဲ့တာပါ။ဖူအန်အသင်းရဲ့လူငယ်အကယ်ဒမီကနေထွက်ပေါ်လာခဲ့တဲ့၎င်းလူငယ်ကစားသမားလေးဖြစ်သူကတော့လီဗာပူးအသင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေဟာ2019ခုနှစ်ဇူလိုင်လ28ရက်နေ့မှာပဲ၎င်းလူငယ်ကစားသမားလေးကိုလီဗာပူးနဲ့ယူနီဆက်3သင်းကိုခေါ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။ဒီပြောင်းရွှေ့မှုနဲ့ပတ်သက်ပြီးတော့နီးပြကြီးဖြစ်သူယာကင်ကလော့ကတော့အခုလိုမျိုးကစားသမားလေးကိုပလက်ဘန်အသင်းကိုအငှားချကစားစီခဲ့တာသူ့ဘဝအတွက်အတွေ့အကြုံတွေများစွာရှိနေစေဖို့နဲ့နောက်နေ့ပရီးမီးယားလိဂ်တွေမှာဆိုလို့ချင်းတော့လီဗာပူးအသင်းရဲ့အရေးကြီးတဲ့နေရာကဏ္ဍတွေမှာပါဝင်ကစားခွင့်ရရှိဖို့အတွက်အတွေ့အကြုံကောင်းတွေယူစီဖို့သာဆီလုပ်ခဲ့တာဖြစ်ကြောင်းပြောဆိုမှုတွေပြုလုပ်ခဲ့တာပါ။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ချင်းတော့မန်ချက်စတာစီးတီးအသင်းရဲ့အဓိကကွင်းလင်ကစားသမားဖြစ်သူကေဗင်ဒီဘရိုင်းကတော့ဒီတစ်ပတ်မှာကစားမယ့်အာဆင်နယ်အသင်းနဲ့ပွဲစဉ်မှာလွဲချော်သွားမှာဖြစ်ကြောင်းနီးပြပြီသူဂွာဒီယိုလာကအတည်ပြုပြောကြားသွားခဲ့ပါတယ်။ပြီးခဲ့တဲ့နေ့တွေကတော့အင်္ဂလန်အသင်းနဲ့ဘယ်ဂျန်အသင်းတို့ရှင်ပြိုင်ကစားခွင့်ရရှိခဲ့တဲ့UEFA နေချင်းလေးပွဲစဉ်မှာရရှိခဲ့တဲ့တန်ရာကြောင့်၎င်းကစားသမားဖြစ်သူကိုအဲ့ဒီပွဲစဉ်မှာပဲပွဲမပြီးသေးပဲလူစားလဲခဲ့ရတာဖြစ်ပြီးခုလက်ရှိမှာဆိုလို့ရှိရင်တော့စီစီမှုတွေရဲ့အဒီပြုချက်တွေရကစားသမားဖြစ်သူကအာဆင်နယ်အသင်းရဲ့ပွဲစဉ်ကိုလွဲချော်မှာဖြစ်ကြောင်းလည်းနှိပြဖြစ်သူပက်ဂွာဒီယိုလာကပြောဆိုခဲ့ပါတယ်။ခုလက်ရှိအသက်29နှစ်အရွယ်ရှိပြီဖြစ်တဲ့ကွင်းလင်ကစားသမားဖြစ်သူကေဗင်ဒီဘရိုင်းကတော့မန်ချက်စတာစီးတီးအသင်းရဲ့အဓိကကစားသမားတူဖြစ်ပြီးရရှိခဲ့တဲ့ခုလက်ရှိတန်ရာကြောင့်အာဆင်နယ်အသင်းရဲ့ပွဲစဉ်မှာကနောက်ထပ်နှစ်ပွဲခန့်ကိုလည်းထပ်မံလွဲချော်အောင်မှာဖြစ်ကြောင်းနှိပြဖြစ်သူကဆိုထားခဲ့ပါတယ်။ကစားသမားရဲ့တန်ရာကများစွာပြင်းထန်ခြင်းမရှိဘူးဆိုပေမဲ့အနားယူဖို့လိုအပ်နေကြတာဒီကြောင့်နဲ့လက်ရှိတန်ရာကိုအပြစ်သက်ပြောက်ကင်းမှသာပြန်လည်သုံးစွဲချင်တာကြောင့်နီးပြပြီးသူပက်ဂွာဒီယိုလာက၃ပွဲခန့်တော့အနည်းဆုံးအနားပေးမှာဖြစ်ကြောင်းပြောဆိုထားခဲ့တာပါ။ဒါကြောင့်ဒီတစ်ပတ်မှာကစားမယ့်ပွဲကြီးပွဲကောင်းဖြစ်မန်ချက်စတာစီးတီးအသင်းနဲ့အာဆင်နယ်အသင်းရဲ့ပွဲစဉ်မှာဆိုလို့ရှိရင်တော့ကွင်းလင်ကစားသမားဖြစ်သူကေဗင်ဒီဘရိုင်းကပါဝင်ကစားနိုင်တယ်မှာမဟုတ်ပါဘူး။လက်ရှိမန်ချက်စတာစီးတီးအသင်းကတော့ပြီးခဲ့တဲ့နှစ်ပတ်တွေကလက်စတာစီးတီးအသင်းကိုကိုပြတ်ရှုံနေထားခဲ့တာအပြင်ပြီးခဲ့တဲ့တစ်ပတ်ကလည်းလီယူနိုက်တက်အသင်းကိုတကူးစီသာတီးကစားနိုင်ထားခဲ့တာကြောင့်လက်ရှိအာဆင်နယ်အသင်းရဲ့ပွဲစဉ်ကိုရလက်ကောင်းနေယူဆောင်နိုင်ဖို့ဆိုလို့ရှိရင်တော့အဓိကအားထားရတဲ့ကွင်းလင်ကစားသမားဖြစ်သူကေဗင်ဒီဘရိုင်းကတန်ရာရရှိသွားခဲ့တာကြောင့်၎င်းတွဲတော့ PR တွေများသွားခဲ့ရတာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရအောင်မယ်ဆိုလို့ရှင်တော့ Crystal Palace တင်းရဲ့တာဝန်ရှိသူတွေကပြည်တွင်းပြောင်းရွှေ့နောက်ဆုံးရက်နောက်ဆုံးချိန်မှာပဲအဝဲဖို့တင်းရဲ့တောင်မန်တိုက်စစ်ကစားသမားလေးပြည်သူ Ismail Assar ကိုခေါ်ယူဖို့ကန့်လန့်မှုမှာပယ်ချခံခဲ့ရတဲ့ဆိုတဲ့သတင်းမှာအသက်22နှစ်ပဲရှိသေးတဲ့ဒီကစားသမားလေးကိုတော့ England Premier League ကလပ်တင်းကြီးတွေကလည်းခေါ်ယူဖို့ကြိုးပမ်းခဲ့ပူတာဖြစ်တဲ့ပြင်အဝဲဖို့တင်းရဲ့တက်မှတ်ထားတဲ့ဇေနုံကြောင့်ကလပ်တင်းကြီးတွေကတော့လက်နှိပ်နေခဲ့ကြတာလည်းဖြစ်ပါတယ်။သို့တော်လည်း Transfer နောက်ဆုံးပြောင်းရွှေ့နေ့ရက်ဒီမှာဆိုလို့ရှင်တော့ Crystal Palace တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေဟာအကောင်ကစားသမားလေးကိုပြောင်းရွှေ့ကြီးပေါင်25တန်းနဲ့ကန်လိုက်ခဲ့ပြီးမဲ့ဝက်ဖို့တင်းကတော့ပယ်ချသွားခဲ့တာလည်းဖြစ်ပါတယ်။ဝက်ဖို့တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကတော့ပြီးခဲ့တဲ့ဥရောပပြောင်းရွှေ့ကလေးမပိတ်သိမ်းခင်ကလေးကဒီကစားသမားလေးကိုပေါင်တန်း40ဒီအနည်းဆုံးဈေးတက်မှတ်ထားခဲ့တာဖြစ်ပြီးအဲ့ဒီဈေးနှုန်းတက်မှတ်ပြီးခဲ့တဲ့နောက်ပိုင်းမှာတော့ဘယ်ကလပ်အသင်းကမှစတင်ကန်လန့်မှုတွေပြုလုပ်ထားခဲ့ခြင်းမရှိဘူးဆိုပြီးမဲ့ပြည်တွင်းပြောင်းရွှေ့ရဲ့နောက်ဆုံးနေ့ဖြစ်တဲ့အော်တိုဘာလ16ရက်ရဲ့နောက်ဆုံးအချိန်မှာဆိုလို့ရှိရင်တော့ Crystal Palace တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေက၎င်းအသက်22နှစ်အရွယ် Ismail Assar ကို25တန်းခန့်နဲ့ကန်လန့်ခဲ့ကြတာလည်းဖြစ်ပါတယ်။တူတူလည်းဝက်ဖို့တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေကလည်း၎င်းစားသမားကိုပေါင်တန်း40မရရှိခဲ့တာကြောင့်ပယ်ချသွားခဲ့တာဖြစ်ကြောင်း Daily Mail ကဖော်ပြထားပါတယ်။နီးပြပြီးသူ Ryan Hodgson ကဒီကစားသမားလေးကိုလိုချင်ခဲ့ပြီးမဲ့ကလပ်တင်းရဲ့ဘက်ကတော့ကစားသမားတဦးပေါ်မှာအဲ့လောက်ထိငွေကြေးသုံးစွဲမှုတွေပြုလုပ်သွားမှာမဟုတ်ဘူးဆိုပြီးတော့ပြောဆိုမှုတွေရှိထားခဲ့တာကြောင့်၎င်းတို့ကတော့ Ismail Assar ကိုခေါ်ယူနိုင်ခဲ့ခြင်းမရှိတာလည်းဖြစ်ပါတယ်။ဒီကစားသမားလေးကိုတော့ပြီးခဲ့တဲ့နေ့တွေကမှ United တင်းကခေါ်ယူဖို့အတွက်တရင်းနေများပြားစွာထွက်ပေါ်ခဲ့ပြီးပြီမဲ့ United တင်းဘက်ကတော့တရားဝင်ကန့်လန့်ထားတာမျိုးတွေတော့ဘာမှပြုလုပ်ခဲ့ခြင်းမရှိခဲ့တာပါ။ Okay ဒါရီကတော့ October 18ရက်နေ့ရဲ့နေကင်းမရထားတဲ့အားကစားတရင်းလေးတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။